โอเคกูบิโอเลียร์บ่เนาะดีท้ายနိုင်ငံโกโซลินบ่เนาะตูอ่ะดีอติ้งพั่วตะคู่เยเอ็งจีหุบပြီးတော့အလုံခံတဲ့ခါမှာဗောနော်ဒီအတိတ်အသင်းဖွဲ့ရဲ့เนี่ยနည်းပြဿနာရှိခဲ့တယ်ဗောနော်အဲ့ဒီပုံမှာကိုမိုက်ကရဒီအသင်းဖွဲ့ဒီပုံမှာအလုံကြီးကောက်လို့ဆိုဘယ်လိုမျိုးလောက်တင်နေဆိုတဲ့ဟာကိုအကြံပေးထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะကိုโซลินကတော့တော်တော်လေးကိုဒေါသထွက်နေတဲ့ပုံစံတွေ့ရတယ်ဗောနော်အဲ့တော့သူတို့ဘာပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်အောင်เนาะเนาะဒီအမေစုပုံလေးကတော့ချစ်လို့ဒါကျွန်တော်ဖြတ်ပြီးတော့ဗောနော်ကျွန်တော်ချစ်လို့တိန်းထားတယ်ဒီအင်ကြီးကိုထောက်ထားတဲ့ကျွန်တော်တို့ PDF စေဝါထောက်ပံ့ရေးဆိုတဲ့အဖွဲ့ရနေပြီးတော့ကျွန်တော်နေ့တွေတုန်းကเนาะနေမယားနှစ်ယောက်စေယုံမောပတ်စံမရှိလို့အရန်ဒုက္ခရောက်နေလို့ကျွန်တော်ကလိုင်းမောတက်ပြီးတော့ကျွန်တော်မှအကူအညီတောင်းခံလို့ကျွန်တော်ကကူညီပြီးတော့ live လွှင့်ပြီးတော့အလူခံပေးနေတဲ့အချိန်မှာသူတို့ရခေါင်းဆောင်လာပါတော့မသိပေါမတစ်ကောင်တက်လာပြီးတော့သူတို့အင်ကြီးကိုဗာပြစ်လို့ဝတ်တာလေတဲ့ဒီအင်ကြီးကိုဝတ်ပြီးတော့အဲ့ဒီကောင်မလေးနှစ်ယောက်ကိုဒုက္ခရောက်နေတဲ့စေယုံမှာစင်းစရာမရှိလို့ပတ်စံမရှိလို့စင်းစရာမရှိလို့နော်အဲ့ဒီကိုအလူခံပေးနေတဲ့ဥစ္စာသူတို့အင်ကြီးကိုဝတ်ပြီးဗာပြစ်လို့အလူခံတာလဲဆိုပြီးတော့အင်ကြီးကိုလူရောက်900ကျော်ကြည့်နေတဲ့တည်းမှာအတင်းချွတ်သွားကန်းတယ်လိုက်တဲ့ကညီကိုမောင်မလေးအကုန်သိတယ်နော်ဒီ PDF စေဝါထောက်ဖို့ဆိုတဲ့အဖွဲ့ကဒီအင်ကြီးကလည်းကျွန်တော်ခုမှတော့သိချာကြည့်မိတယ်ဒီအင်ကြီးကဘလို့ရထားလဲဆိုတော့အရင်တော့ကသူတို့အဖွဲ့ပေါ့နော်ကျွန်တော်လည်းမသိသူတို့အဖွဲ့ပါဖွဲ့ပါကျွန်တော်တို့အင်ကိုလာတယ်44ကိုလာပြီးတော့အဲ့ဒီကွန်မွန်ကြီးဆိုတာနော်ကွန်မွန်ဆိုတာအခင့်နဲ့ကျွန်တော်တို့ဒီမှာလာလာပြီးတော့ပြောတယ်ဆိုတော့သူတို့မှဒီလိုထောက်ဖို့အဖွဲ့လေးရှိတယ်နော်ထောက်ဖို့အဖွဲ့လေးရှိတယ်အဲ့ဒီထောက်ဖို့အဖွဲ့လေးကိုပေါ့နော်သူကစေဝါမထောက်ဖို့ကတလောက်300ပါဝင်ပေးပါဆိုလို့ကျွန်တော်တို့တလားလားစဉ်300နဲ့ဒီအင်ကြီးတစ်ထည့်ရဖို့ကိုနလာလာ3လာလာမသိပတ်စံပေးပြီးတော့မှ3လာလောက်ပတ်စံပေးပြီးတော့မှတို့ကဒီအင်ကြီးပေးတယ်ဒီအင်ကြီးအကြောင်းလည်းကျွန်တော်မသိဘူးကျွန်တော်အရင်မင်းမဒီအင်ကြီးတို့ကတော့ကျွန်မတို့လည်းနလာ3လာရှိနေတယ်ကျွန်တော်အင်ကြီးမပေးသေးဘူးလားဆိုတော့တို့ကဒီအင်ကြီးလေးနဲ့ပေးသွားတယ်ကျွန်တော်လည်းဒီအင်ကြီးကဘာအင်ကြီးမှမသိဘူးတော့ကျွန်တော်တို့ပြဿနာဖြစ်တဲ့အချိန်မှာကျွန်တော်အိမ်ဝန်းနေဆင်းလာတော့အင်ကြီးအဝတ်စားတွေယူလာတော့ဒီအင်ကြီးလေးကပါလာတယ်အမေစုပုံလေးနဲ့ဆိုတော့ကျွန်တော်ချစ်လို့ခဏခဏဝတ်တယ်ဝတ်တဲ့အချိန်မှာကျွန်တော်ဒီနေ့ဝတ်တဲ့အချိန်မှာပေါ့နော်ကျွန်တော်လိုင်းမောတက်ပြီးတော့သူတို့ကတဲ့လိုင်းမောမှာအလှမခံဘူးတဲ့။ဘာဖြစ်လို့ဒီအင်းကြီးဝတ်ပြီးတော့အလှခံလဲဆိုတော့ငါအဲ့လိုမျိုးမှန်မှန်တခါကောင်းတော့ပေါ့နော်။ခင်ဗျားတို့ဒီလိုစိတ်ဓာတ်မျိုးနဲ့နော်ခင်ဗျားတို့ကြက်ကြက်လို့ရှင်းလာလိုက်လားမှာအခက်တာလားနော်။ခင်ဗျားတို့လိုချင်တဲ့ဒီမိုကရေစီခင်ဗျားတို့စိတ်ဓာတ်တွေအရင်ပြင်ထားလိုက်နော်။ခင်ဗျားတို့ကျုပ်ဒီအင်းကြီးနဲ့အလှခံလို့ဆိုတာခင်ဗျားတို့အဖွဲ့အစည်းနာမည်နဲ့တက်ပြီးတော့လည်းအလှခံနေတာမဟုတ်ဘူးနော်။ကလေးမလေးဒုက္ခရောက်လို့ကိုယ့်မြန်မာနိုင်ငံသားချင်းကိုအလှခံပေးနေတာနော်အဲ့ဒီဖွဲ့အဲ့ဒီဖွဲ့အင်းကြီးဖွဲ့အမိုက်ကားတဲ့ထည့်ပေးမယ်ကျုပ်နော်အမေစုပုံလေးကတော့ချစ်လို့တင်ထားလိုက်မယ်ခင်ဗျားတို့အင်းကြီးဘယ်တော့မှမဟုတ်ဘူးနော်သိုးလည်းတတော်သားလည်းမဟုတ်ဘူးဟုတ်ပါကြည့်အမကြည့်လားနော်တန်တဲ့လူကိုဖျက်သိုးလည်းလားမဖျက်နဲ့သဘောပေါက်တယ်နော်သိုးလည်းဘာကောင်မှလည်းမဟုတ်ဘူးဘယ်ကောင်မှလည်းကိုယ်မဆိုင်နော်ကျွန်တော်အခုပြောတာမကျေနပ်လို့ရှိရင်အဲ့ဒီအဖွဲ့စီကမှစိုက်တဲ့နေရာမှာဆင်းလို့ရတယ်မင်းလေကသူ့အောက်ကလူတွေအကုန်လုံးဝိုင်းဆဲသွားလို့သူစင်းပြေးသွားတယ်နော်အဲလူလုံးနဲ့ဘယ်သူမားလဲဆိုတာလိုက်တဲ့လူတွေအကုန်လုံးသိတယ်နော်ရပြီလားအဲတခါလာပြောချင်လို့အညီမလို့ဒုက္ခရောက်နေတဲ့အချိန်မှာဘောနာကိုဆိုးလိုက်နေသူမမနေပြီးတော့ညီမတို့လိုက်လွဲ့ပြီးတော့လိုက်ပေါ်မှာညီမတို့ဆေးရုပ်ပုံကြဆေးကိုဆိုပြီးတော့လိုက်လွဲ့ပြီးတော့အခုမြင်တောက်ပေးတော့ဗောအဲလိုက်ပေါ်နေပြီးတော့အလူဆဲအလူမရဲ့အားလုံးလည်းကျူးကျူးတန်တန်52နဲ့300နဲ့ထပ်ပေးတဲ့လူတွေအားလုံးကလားကျူးကျူးတင်ပါကျော်ရဲ့ကျူးကျူးတင်ပါတယ်ကျွန်တော်ဒီပြဿနာတော့ဒါကျွန်တော်တို့ဝင်ပါတာမဟုတ်ဘူးပေါ့နော်ဒါကျွန်တော်တို့အာဟိုဘက်ကလည်းအတင်းဖွဲ့စည်းကလည်းပြေလည်အောင်ဒါဖြည့်ရှင်းပေးဖို့ကကျွန်တော်တို့ကိုစီတို့တောင်းဆိုလာတယ်ဆိုတော့လေအကျွန်တော်လည်းဘာကောင်မှမဟုတ်ပါဘူးဒါတော့ဒါမှဂျားထဲမှာမဖြစ်သင့်မဖြစ်ထိုက်အောင်တော့အာဒါဝင်ပြီးတော့ပြောပြတာပေါ့ဒါကကျွန်တော်တို့ဒီစေဝါထောက်ပံ့တဲ့ဒါအဖွဲ့စည်းပေါ်လာတော့အဲ့ဒါကိုအစိုးလွင်အညီလေးကနေပြီးတော့မှဒီအင်းကြီးကိုဝစ်ပြီးတော့မှအလူခံတာပေါ့အလူခံတဲ့နေရာမှာဒါကျွန်တော်တို့မတိရတာတော့လာစင်ကြီးပေးအင်ကြီးပေးတာလားဘယ်လိုလဲတော့မပြောတော့ဘူးကျွန်တော်ယူနေဗလာသားမှာတော့လာစင်ကြီးပေးလို့အင်ကြီးကျွန်တော်ထုတ်မပေးဘူးဟာနော်ဟုတ်ပြီဒါညီလေးဘက်ကဆိုးလွင့်ဘက်ကဒါအင်ကြီးကိုဝစ်ပြီးတော့မှအလူခံတယ်ဆိုတာတော့ဒါအကိုဘယ်သူမှမလိုက်ဘူးပေါ့နော်ဒါကြတော့ညီလေးဆိုးလွင့်ဘက်ကဒါအမားတယ်လို့ကွာယူဆတာဟာနော်အမှန်နဲ့အကြောင်းအရာကိုလည်းအခုပြောသွားပါမယ်။အဲဘာလဲဆိုတော့ဘာကြောင့်မားလဲဆိုတော့
อู้รู้อันเตะป่วยสิตะคู่ว่าทุกท่านเนี่ยเองยี่ตะคู่บอกว่าเนาะอู้กูมาอยู่ในมราดาเองยี่ลักเวรีอันเต็งเวรีอุปิธาเลยอันนี้อันเต็งเวรีอะมาที่อันเต็งตัวบามาจะมองเวอมาชาบีเบอโจมาบิวเบเนี่ยกูดูกูท่าปูจินเนี่ยป่วยสิโอปูเมสูบิโอมาที่เองยี่โอวิบีดออกมาที่อะเทนนามะโอต้งพี่รอถ้าอลุขณาจ้ะรอถ้าอันนี้เล็บก็มาเลยลูกกูเทนน่ะป่ะเนาะเอาซออะกูรู้สิมาเลยอะตรุลุกขึ้นไม่สิอยู่บาเจ้าเลยซอรอโหอะเทนพั่วซีพั่วท่าเลยซอรู้ชิยอะเทนพั่วซีมาอุกขระสินี่เล็บก็นี่พี่รอมาอุกขระโอรอยินตินปะมาป่ะเนาะอะเทนพั่วซีมาข้องส่องสิแหละป่ะเราดิบ้ามาต๊องสู้ล่ะเลยกูดิเนาะแล้วเจ้าဒီအင်ဂျီလေးကိုဝစ်ပြီးတော့မှဒါကျွန်တော်တို့ဆေးဝါးအတွက်အလူခံမယ်ကျွန်တော်လည်းချိန်တော့အသင်းဝင်လာတဲ့လူဖြစ်တဲ့အတွက်ကြောင့်ဆိုပြီးတော့မှညီလေးကအသင်းကိုအကြောင်းကြားရမယ်အသင်းကိုအကြောင်းမကြားဘဲနဲ့အများရဲ့အမြင်မှာဟိုအကိုတို့အသင်းကြတော့လာစဉ်ရှင်းန်းဆိုတာရှိတယ်လေလာစဉ်ရှင်းန်းဆိုတာအဲလာစဉ်ရှင်းန်းတဲ့မှာဒီလိုမျိုးညီလေးဘက်ကအလူခံငွေတွေအသင်းဘက်ကလည်းမရောက်ဘူးအဲ့ဘက်ကလွှဲလိုက်တယ်ဆိုရှင်းန်းတဲ့မှာပါမှာမဟုတ်ဘူးအတချို့တွေကလည်းဒီအင်ကြီးဝတ်ထားတယ်ဆိုတော့ဒီအင်ကြီးရဲ့အဖွဲဝင်လည်းရှင်းတဲ့မှာဈေးကပါအားမှာပဲအဲဆိုတော့ညီလေးလည်းဒီအတင်းတော့ဘာသာငွေရှာတာမဟုတ်ဘူးဆိုတော့ဒီအင်ကြီးကိုဝတ်ပြီးတော့မှကိုပို့ကျင်တဲ့နေရာကိုပို့မယ်ညီလေးကတော့လိုအပ်ချက်ရှိတဲ့နေရာကိုစင်စံနဲ့လုပ်ပေးလိုက်တာပဲဒါပေမဲ့အတင်းဖွဲ့စီအင်ကြီးကိုအတင်းဖွဲ့စီကိုအကြောင်းမကြားဘဲနဲ့လူခဏတော့ဒါညီလေးဘက်ကမှားတာပေါ့ဒါနော်ဒါပေမဲ့ကိုပြောချင်တာညီလေးကဘာရွယ်ချက်နဲ့ဝတ်တာလဲရွယ်ချက်ရှိရှိဝတ်တာလားအော်ညီလေးအနေထားနဲ့ရတော့ရွယ်ချက်ဒီလိုမျိုးဒီအင်ဂျီကိုမဝစ်ဖဲနဲ့အကျန်တဲ့အင်ဂျီဝစ်ပြီးအလူခံလည်းရပါတယ်။ဒါညီလေးတို့နာမည်ရှိထားတဲ့လူတယောက်ဆိုတော့လေနော်။အင်ဂျီကိုဒါအတင်းဖွဲ့စည်းကိုအကြောင်းမကြားဘဲနဲ့မတင်ပြဘဲနဲ့ဝစ်တာတော့ဒါညီလေးဘက်ကမားတယ်လို့ကိုယူဆတာ။ဟာနော်။ဒါဘလို့ပဲဖြစ်ဖြစ်ဒါတွေကမိသားသမီးတွေပဲဆိုတော့ဒီအချိန်မှာပြည်လျာပြည်လျာအကြောင်းလိုက်ပေါ်မှာကိုဘကောဒီဘကောဒါတို့ဟောဟောရရမဖြစ်စေဘို့တော့ဒါဂျားလေးကမေတ္တာရခုတ်တယ်ဟုတ်တယ်အပြီးတော့ကိုဆက်နာတော့ချက်ပြောအောင်မယ်ဒီကောက်လေးကတော့ဒါအကောက်ဟိုကောက်ကထုတ်ချလိုက်လို့ဒီကောက်နဲ့တင်အဲ့မဲ့ကျွန်တော်တို့အသင်းအဖွဲ့ကြီးဘက်ကမှားတာတခုကြတော့လာစင်ကြီးထောက်ပတ်ယုံနဲ့အင်ကြီးထုတ်ပေးလိုက်တာကြတော့ကျွန်တော်အသင်းအဖွဲ့ကြီးကမှားတာပေါ့ကျွန်တော်တို့ကဒီအဖွဲ့ကြီးအောက်ကလက်နက်ကိုင်အဖွဲ့ကြီးရဲ့အင်ကြီးတွေဘာတွေကိုဒီလိုမျိုးရမုံငွေတော့ပေးလိုက်တာလို့ပါလို့ဆိုတော့ဒါကျွန်တော်ပေးလို့ရတယ်။ဟာနော်ဒါမှမဟုတ်ကျွန်တော်ကိုအသင်းအင်ကြီးကိုလာစင်ကြီးထောက်ပတ်ယုံနဲ့ပေးလိုက်တာကြတော့ဒါကိုဘက်ကမှားတယ်။အဲဒီမှာမှလာကျွန်တော်စီကံချက်တွေတတ်မှတ်ထားရမှာအဖွဲဝင်ရမုံအဖွဲဝင်ရမုံငွေရှာတဲ့လူဒါဒီအင်ကြီးကိုဝစ်ပြီးတော့အလူခံလို့ရတယ်။အဖွဲဝင်မဟုတ်ဘဲနဲ့ရမုံငွေရှာပေးတဲ့အသင်းဝင်လူမဟုတ်ဘဲနဲ့ဒီအင်ကြီးကိုဝစ်ပြီးတော့မှအလူခံခွင့်မရှိဘူးဆိုတော့ကျွန်တော်စီကံနေမူဝါဒတွေလည်းဒါကျွန်တော်တို့အချမှတ်ထားတဲ့နယ်ပေါ့နော်အဲ့အဲ့ဒါအကျွန်တော်ဟိုအတင်းဘက်ကအစတည်းကဒီလိုမျိုးချထားလားမချထားလားဆိုတော့ဒါအတင်းဘက်ကဒါအတင်းကောင်းဆောင်တွေပဲတိမာပဲပေါ့နော်ဟုတ်ကဲ့ခုနညီလေးစိုးလွန်ပြောရတဲ့တည်းမှာအမေစုပုံလေးပါလို့ချစ်လို့ခဏခဏ with me တယ်ဆိုတော့ဒီလိုမျိုးဝစ်ပြီးတော့အလူခံတာလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ညီလေးစိုးလွန်ရလဲအတင်းအဖွဲ့စည်းနဲ့အလုံးမလုံးသူတကူတော်တယောက်တည်းတော်လိုင်းရင်းမှာလုတ်ခဲ့ပြီလေဆိုတော့အသင်းအဖွဲ့စည်းရဲ့ဒါစီကန်းနေလဲနားလည်ခြင်းမှာနားလည်မယ်ဟာနော်ဒါပေမဲ့ဘုပြောချင်တာအသင်းအဖွဲ့စည်းတို့ရံမုံငွေရှာတဲ့လူမဟုတ်ဘူးဆိုရင်တော့တတိပုဂ္ဂလဒီအင်ကြီးကိုဝင်ပြီးတော့အလူခံလာတော့ဖြစ်လာတဲ့နောက်ထပ်အကျိုးဆက်တွေကိုအဲ့အသင်းအဖွဲ့ခေါင်းဆောင်ဥက္ကဋ္ဌဖြေရှင်းရမှာဖြစ်တယ်ဟာနော်အားကြောင့်ဒီဟိုအသင်းအဖွဲ့စည်းကိုအသင်းအင်ကြီးကိုတော့ရွယ်ချက်ရှိရှိဒါလုံးလိုက်တာတော့ဒါအညီလေးဘက်ကမားတာပေါ့ဒါကတို့ကတင်းဖွဲ့စီတိုင်းတင်းဖွဲ့စီတိုင်းမှာသူ့မူဝါဒနဲ့သူသွားကြတယ်ဆိုတော့အဲ့တင်းဖွဲ့စီကဘလို့မူဝါဒကိုချမှတ်ထားလဲဘလို့စီကနဲ့ချမှတ်ထားလဲဆိုတော့အကိုမသိတော့လဲအကိုအများကြီးပြောလို့မရဘူးဒါပေမဲ့ပြောချင်တာလေးတစ်ခုကတော့မိသားသမီးတွေအချင်းချင်းတလန်းနဲ့သွားတလေတဲ့စီတခီးတဲ့ကိုသွားနေကြတဲ့လူအချင်းချင်းအလိုက်ပေါ်မှာဒါကတို့အတူတပြန်ငါတလက်ဟော့ဟော့ရရနေမဖြစ်စေဖို့အကိုတို့ဘက်ကနာကာကာလေးမွေးဟိုဘက်ကနဂါးကြီးမွေးတယ်လို့
ูไม่ชอบก็คุยแต่ไต่กันวันนั้นนี่จ้ามาสุดแล้วตัวเจ้าอากูนี่เนี่ยหรออันนี้ยี่นายนายลูกศิษย์เจนได้รู้ไหมกูว่าตัวเจนอ่ะเนาะเดี๋ยวเราลีบมาไปเนาะเอาแก่ป่ะโอเคดาวเราเนาะท่านนายงานมาชี้เลยเท่าผู้รีคัดเคลียร์ดีกว่าเนาะไอ้เนาะยี่นายนายเล่าใจเนาะสิบีต้องวะเนาะกูมาแก้เสร็จกูเลยลีซ่าไปเนาะตัวพ่อเนี่ยกูจะมาเปลี่ยนวิโดเปลี่ยนหนีไปแล้วเนาะเดี๋ยวเราพิจารณาจริงๆไม่เบาเนาะสิบีต้องมาเบาไอ้เนาะดาวเรากูมาแก้เนี่ยดีလူကြီးဆံမှုပေါ့နော်အဖွဲ့အစည်းဆံမှုပေါ့နော်အဖွဲ့အစည်းနဲ့တွားတဲ့ဟာပုံမှာစီကံရှိတဲ့ပုံပေါ့နော်တွေ့ရတယ်ပေါ့နော်တို့ရဲ့အဖွဲ့အစည်းစီကံလေးတွေကိုသူပြပြရရလေးတကယ်ကောင်းပါနော်ဟုတ်ကဲ့ဒါတော့ကွန်မိုက်ကဲဘီလူဖြစ်ပါတယ်နော်နောက်ဆုံးနေ့ကြည့်ပြီးသူရောက်တဲ့အချိန်ကိုထူးဝဲကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့နောက်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြတာပေါ့နော်